UAB, with you on your journey of life. ဒီနေ့အောင်မြင်နေသူတွေတိုင်းဟာအချိုးအကွေ့များစွာကိုဖျက်ဆီးခဲ့ပြီးသူတွေပါဒီလိုအခက်အခဲအချိုးအကွေ့တွေကိုသူတို့ဘယ်လိုဖျက်ဆီးခဲ့ကြလဲဆိုတာ 70TV ရဲ့ Turning Point စီစဉ်ကနေတင်ဆက်ပေးသွားမှာပါကြည့်ပေး Turning Point မှာတော့ Strategy Fast Institute ရဲ့တည်ထောင်သူဦးအောင်ချက်ခင်ရဲ့ဘဝအချိုးအကွေ့တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကနေ MPA ဖွဲ့ရလာတဲ့လူငယ်တယောက်ကသူ့ရဲ့ပညာတွေကိုပြန်အသုံးချဖို့အတွက်သင်တန်းကျောင်းတစ်ခုထူထောင်ပေးရကနေသင်တန်းသားနေပါမှုအခမ်းအနားကပြဿနာစတဲ့အချိုးအကွေ့တွေကိုဘယ်လိုကျော်ဖြတ်ခဲ့သလဲအခုချိန်မှာအောင်မြင်နေတဲ့သင်တန်းကျောင်းတစ်ခုကိုဘယ်လိုစီမံခန့်ခွဲနေသလဲဆိုတဲ့အချိုးအကွေ့တွေကိုဒီစီစဉ်မှာပြောပြပေးထားတာပဲဖြစ်ပါတယ်ကိုယ်ပိုင်စီးပွားရေးလုပ်မယ်လို့ကတော့အများအားစဉ်းစားမိတာပေါ့နော်ငယ်ငယ်တည်းကလည်းမိပါတယ်အဲ့ဒါပဲအားပေးတယ်ဆိုတော့ဒါမဲ့ဟိုစာသင်စားမယ်လို့တော့တခါမှမစဉ်းစားဘူးနော်ဆိုတော့ဒါမဲ့ဟိုကိုကအကြောင်း environment ကိုတော့ကြိုက်တယ်ပေါ့နော်အဲ့လိုတော့ရှိပါတယ်ဟောကျွန်တော်ကရထားတာတော့ဒီ MBA ပေါ့နော် MBA က University of Nottingham Malaysia campus ကနေပြီးတော့ကျွန်တော်ရပါတယ် Nottingham မှာတော့ UK ကအကြောင်းပေါ့ဒါမဲ့သူတို့ Malaysia မှာလည်းရှိပါတယ်အာ undergrad အတွက်ကတော့ကျွန်တော် America မှာတစ်နှစ်ကျွန်တော်သွားတက်ပါတယ်တက်ပြီးတော့ University of Delaware ပေါ့နော်အဲ့မှာ business major နဲ့ပါပဲ business ဘာသာရေးတောင်သိမသိရသေးပါဘူးပြီးတော့ကျွန်တော် subject တော့ထွက်လိုက်တော့ပေါ့နော်ဆိုတော့ကြားထဲမှာတော့ဒီMAJ မှာကျွန်တော် AB သင်တန်းနေတက်တယ်ပေါ့နော်အဲ့ဒါမသွားခင်နေရာလဲတက်တယ်အဲ့မတိုင်ခင်ကလဲကျွန်တော် marketing နေတက်သေးတယ်တက်ပြီးတော့ပြန်လာတော့လဲအဲ့ဒါပဲကျွန်တော်ဆက်လုပ်မယ်ဆိုပြီးတော့ AB ပြောင်းတက်တယ်နောက်ပြီးတော့ CIM ပေါ့ Chartered Institute of Marketing ဆိုတာဒီ UK က marketing အဖွဲ့အဲ့ဒီကကျွန်တော် diploma နဲ့ post graduate diploma နဲ့လုပ်ခဲ့ပါတယ်ဆိုတော့အဲ့ဒီကနေပြီးတော့ကျွန်တော်လည်းပို့ပြီးတော့ marketing လမ်းကြောင်းပေါ်ပို့ရောက်သွားတယ်ပေါ့နော်2000နဲ့ပေါ့ဟိုကျောင်းပြန်လာတဲ့အချိန်ကဒီကျောင်းကထွက်ပြီးပြန်လာတဲ့အချိန်အမှန်တော့ခဏပဲထွက်တာခဏပဲဟို3လပဲပြန်လာတယ်ဒါပေမဲ့ပြန်မသွားတော့တာပေါ့နော်ဒေါ်လာဈေးတွေကလည်းအရန်တက်တယ်ဆိုတော့ဟိုမိဘတွေကလည်းပြောတယ်ပြန်သွားရင်တော့ဒီတစ်ခေါက်စာပေးလိုက်မယ်ပြီးကိုယ့်အကိုရှာစားတော့နော်ပြန်မလာနဲ့တော့ဆိုတော့ကျွန်တော်က American lifestyle လေးကျွန်တော်မကြိုက်ဘူးအဲ့ချိန်မှာဆိုင်ကဒီ CD ပိုင်းလောက်တာပါနော် CD လောက်တယ်ဆိုတော့ဒီကလေးသချင်းခွေတွေပိုင်းထုတ်တယ်အဲအဲ့ဒီတော့ကတော့ business နဲ့ပတ်သက်ပြီးတော့ကလေးသချင်းခွေ3-4ခွေလောက်ထုတ်ဖြစ်တယ်နောက်ဟိုဖုန်းဆရာတော်တွေရဲ့တရားခွေတွေပိုင်းပေါ့အဲ့ဒီအဲ့ခွေတော့ CD ပိုင်းမထွက်ဘူး VCD ပိုင်းမထွက်ဘူးဆိုတော့ကျွန်တော်ကစပြီးအဲ့ဒီလောက်တယ်ပထန်းတို့ဘာလို့ဆိုစာတန်းလေးထိုးပြီးတော့အဲ့လေးလောက်ပြည်မိဘကမိဘ2ယောက်လုံးကဒီဟိုကသွားလိုက်တယ် America ကိုပြောင်းသွားတယ်ပြောင်းသွားတယ်ဆိုတော့ဆိုင်ကကျွန်တော်ပဲ run တာတိုင်းကျွန်တော်ပဲ run တာအဲ့ကြားထဲမှာကျွန်တော်ဟို city map ပါ mp3 ကူးတဲ့ set လေးတွေပါအဲ computer နဲ့အဲ့ဒါကြီးလုပ်လိုက်သေးတယ်လုပ်ပြီးတော့နောက်ဟိုစပေါ့ကူးတက်ပေါ့ကူးတက်က2006မှာကျွန်တော်ကူးတက်ကိုစတာစတော့ခုနပြောလို့ပေါ့ခလေးခွေလေးတွေလုပ်နေရင်လည်းကျွန်တော်ကာတွန်းဆရာဦးစန်းထွန်းတို့နဲ့ရင်းနေတဲ့ခါကြတော့အဲကူးတက်လုပ်မယ်ဆိုပြီးတော့အဲကူးတက်ကိုစလိုက်တာပေါ့နော်ကူးတက်ကိုစလိုက်တော့အာကူးတက်လည်းမစိုးပါဘူးအတိုင်းတာတစ်ခုထိဟိုဘက်ကဝင်ငွေကြတဲ့အချိန်ညသူ့ကိုထိန်သွားတာပေါ့အဲ့တော့မိုဘိုင်း app တွေတောင်မှသိပြီးတော့ခင်မစားဘူးကျွန်တော်ရဆက်ဆက်ကြံ website နဲ့လုပ်တာနော်အဲ့တော့ website လုပ်မယ်ပေါ့ website ကဒီ cartoon တွေကို online နေဖတ်လို့ရအောင် website လုပ်မယ်ဆိုပြီးတော့ website မှာဖတ်ဖို့ဒီ subscription cut လေးရောင်းရောင်းတဲ့ခါကျတော့ဟိုရင်းလိုက်တာ300ကျော်ရှိတယ်အဲ့တော့ပတ်စံမရှိပဲနဲ့ရှောက်လို့ပဲ300ကျော်ရှိတယ်ပြန်ရတာဘယ်လောက်ရလဲဆိုတော့300တောင်မပြည့်ဘူးအဲ့တော့တော်တော်စိတ်ညစ်သွားပါဒါပေမဲ့ဘာရှိလဲဆိုတော့အလကားဖတ်တဲ့လူကတော်တော်များတယ်အစံပေးဖတ်တဲ့လူကသာနဲတာအလကားဖတ်တဲ့လူကအများကြီးအဲ့ဒါကျွန်တော်အော်မစိုးပေါ့အဲ့ဒါဆိုရင်ဒါကာတွန်းစိတ်ဝင်စားမှုရှိရယ်ပြီးတော့နိုင်ငံခြားလူတွေကလည်းဖတ်ချင်တယ်ပေါ့ဆိုကျွန်တော်က mobile app လုပ်ချင်တယ်ဆိုပြီးတော့အဲ့တော့ဟိုကျွန်တော်တို့ရဲ့ partner ဟို partner ဆိုဒီ tech လုပ်ပေးတဲ့လူပေါ့နော်ဆိုသူတို့နဲ့ mobile app လုပ်ပြခါကျတော့ဟာကျွန်တော်တို့ဘက်ကကျတော့ technology လုံးဝနားမလဲလုံးဝနားမလဲနားမလဲခါကျတော့ကဗီယက်နမ်ကိုပြောင်းအပ်မယ်ပေါ့ဗီယက်နမ်ကိုတခု app ပြီးတော့လည်းအာအစင်မပြေအစင်ပြေတော့ပြေတယ်ဒါပေမဲ့ခုနကထပ်ပြင်ဖို့လိုတယ်ဆိုအခု local partner စီနဲ့ထပ်လုပ်ရတာပေါ့နော်
จ้าพี่เนี่ยเฉยมากูว่าหูบาลูเฉินเลยสุดาโรเนเน่เจ้าลีบาลีลงกองมาเต้นนั่นลีลงกองมาเออเส้นสามีไอ้เฉยจะโน่ปุ๊ดแต่เลยลงนะสุดาโอ้ปุ๊ดแต่เลยสั่งลงมาบ่เนาะไอ้เฉยจะโน่มีบาลีอ่ะบาบิโอเลยสุดาแต่ลงอ่ะกูหูสุดากูไปลงงานลูกกูอาไปเลยทำไมจ้าพี่เนี่ยเฉยจ้าโรเส้นกูตัวพี่ลูกชาวบ้านเนี่ยเนาะกูไปลงงานสุดาเลยมันเป็นมันเนี่ยพี่รู้สิเนี่ยกูไปไอ้ risk กองลงอยู่อะไรบ้างเนาะแต่เชิงยาวรู้สิอะไรกองลงเยอะตัวรู้สิเลยไอ้ที่ดูข่าวกูขายอะไรบ้างเนาะกูมีบารีอะไรกูเยอะมากที่ตอนนั้นลูกเห็นเราที่ตอนนั้นนี่อะไรกูน่าวไปส่วนบ้ามาแต่พี่ลูกสาวลูกไม่ยากหรอกลูกพี่ตัวส่วนเพราะอะไรกูไอ้ลูกไม่ใช่สิเชียวบ้างเนาะเราตัวยาลูกตัวลูกเลยเองบ้างเนาะเราเชิงยาวรู้สิตัวลูกก็ล่ะตัวตูดตัวไอ้ลูกมีบ่เลยส่วนตัวพี่ว่าแต่กูว่าเลยไอ้ลูกมันลูกเชียวมันลูกเชียวเนาะอะไรเนี่ยสามจีโอเมบอเนาะสรุปเลยมันยุ่งส่งตัวพี่อาร์อะบอเนาะตัวพี่อาร์พี่ว่าการเองพลาววันไหนเนี่ยบอไอ้เราผมยังมาปูลูกดาเก่าเนี่ยบอสุดอะไรก็เลยโอเคตัวลูกบอสุดอะไรเนี่ยจนเราเลยยังมาพี่ยังลาพี่ว่าไอ้เจ้าหนี้สามเป็นสุดพี่ลูกดาบ้าเจ้าสาวเราจะนอนที่ไหนแต่เองที่ยังหาเจอในยาวันเช้าเมื่อสายอะไรบ้างเนาะไอ้ยาเราตัวโรลี่ชาชาบ้าบ้าไปล่ะแล้วนั่นแปลว่าชิงหาอะไรดีก็เพื่อแค่หาเลยแค่อะไรแค่หาอะไรอะไรไอ้เช่นตัวโรลี่ตัดตายแล้วจะนอนจะไปตั้งเงี้ยเจมอลี่แล้วก็อารมณ์ต้องยาวเยอะวันนั้นต้องยาวจะนอนจะยาวเยอะอะไรสาเลยครับก็แค่จะแก่จริงจริงเลยบ้าไปจริงจริงเลยจะอู้เดี๋ยวจะนอนไอ้การสัตว์ต้องไปเจ้าเจ้านั้นเสร็จแล้วเสร็จแล้วสั่นแล้วเนาะแล้วคันๆชื่อแล้วผมมีติงกันลูกหามอยู่ดิคันนะสว่าไอ้มากูอ่ะกูไปเต้นอ่ะเว้ยแล้วกูตีๆเลยเว้ยปฐม6ลาแล้วก็เจ้าหน้ามา90เราไม่ปีแล้วตะพี่ๆเนี่ยกูลาได้หลูเลยอ่ะโหเสียบะเนี่ยวชื่อเลยสว่าโหกูเตียวแท้เต้นเลยสว่าပြောให้เนี่ยแช่ล่ะแช่ล่ะเนี่ยไอ้ไม่ทู้หรอกสุบิ๊ดเนเน่แช่ออกมาว่ะสุบิ๊ดโหตันเลยพ่นดีตันเลยพ่นมาเนาะไอ้หลูก็พ่นมาสว่าเจ้าอ่ะดี15ปีဆိုလို့ရှင်ကျွန်တော်တို့9နှစ်ပြည့်สว่า February 15ရက်မှာစခဲ့တာဗျကျွန်တော်က marketing သမားဆိုတော့ဟိုကိုဟာကိုပဲ marketing မဲ့တင်မယ်ပေါ့နော်ဆိုတော့ပြီးတော့အဲ့ဒီအချိန်ကလည်းမြန်မာပြည်မှာ marketing တေချာတင်တဲ့အကြောင်းတွေရှိရရှိပါတယ်ဒါပေမဲ့ကိုကတော့ marketing တီးတန်းလုပ်မယ်ဆိုပြီးအဲ့တော့တော့စဉ်းစားတာဆိုတော့ marketing တီးတန်းလုပ်မယ်ဆိုပြီးတော့ marketing ကိုတေချာတင်တယ်ပေါ့လေကိုတယောက်ပဲအမှနှစ်တန်းပဲဖွင့်တာအဲ့လောက်စိတ်နည်းနည်းလေးတောင်မှလာစရာပေးစရာမရှိရဘူးပါတော့ဖြစ်တာပေါ့လေအဲ့တော့ဟိုကိုက training တွေပါလေလောက်ကြည့်ကြတယ်ပေါ့နော်ဆိုတော့ဆက်စချင်းကတော့ဟိုဒိုရူတို့ပါတို့ဒါကျွန်တော်တို့နဲ့ခင်တဲ့ခါကျတော့သူတို့လည်းပါလုပ်ပေးရပေါ့လေ consulting လေးပါလေဒီလိုလုပ်ပေးဒါပေမဲ့နောက် Chatrium Hotel ကမတ်မေမြတ်မွန်ဝင်ပေါ့ကျွန်တော်တို့နဲ့ခင်တယ်မတ်မွန်အောင်ဆိုတော့သူကသူ့လူတွေ training ပေးပါလားတဲ့ဆိုတော့ okay အဲ့ဒါဆိုလည်းပေးရပေါ့ပေါ့နော်ဆိုတော့အဲ့ corporate training ကျွန်တော်စမ်းလုပ်ကြည့်ရပေါ့လုပ်ကြည့်ခါကျတော့ဟိုသူလည်းကိုယ်အဲ့တုန်းကအစဆိုပေမဲ့ယုံကြည်ခဲ့လို့ပေါ့လေတော့ကိုလည်းတေချာလုတ်ပေးနိုင်တယ်ထင်ပါတယ်အဲ့တော့ဟိုအဲ့ဒီကနေတဆင့်တော့လေဟိုသူဟိုသူ့ရဲ့ဟိုအထင်းမှနေပြီးတော့လိုက်ပြီးတော့ဖြွားပြရပါတော့နော်ဒါအောင်ကျခင်ကဟို marketing ပါအဆင်ပြေတယ်ပေါ့ဆိုတော့နောက်ပိုင်းလူတွေကြတော့လေဒီဘယ်သူတင်ပေးဘူးလဲဆိုတော့ Chatrium မှာတင်ပေးဘူးလဲဆိုတော့သူကလည်းကိုယ်ယုံကြည်မှုတစ်ခုရသွားတာပေါ့နော်အဲ့ကြောင့်ဟို Chatrium ကိုလည်းတကယ်ကျေးဇူးတင်တယ်ဟိုမတ်မေမြတ်မုံမန်းတို့လေတောက်လျှောက်က corporate training တစ်လိုင်းရလာတော့ရလာတဲ့အခါကျတော့မှအကြောင်းကဒီไอ้ตรงอ่ะแหละดาวชอกก็โห2 3เนี่ยที่อ่ะตะเกเรนั้น4เนี่ยรอบที่อ่ะไอ้คอร์ปอเรทเทรนนิ่งอ่ะปะสันอ๋อเจ้าเนี่ยเปลี่ยนแท้อ่ะไม่รู้รู้สิบลูมาโหเลปัดลงไม่อยากป่ะเออแคชเชียร์แยกๆตัวได้หาดิผิดอ่ะป่ะเนาะกูก็เลยอแงแฉ่จังนะแฉ่จังในคาจ้ะรอโหย่าได้ปะสันอกลงคาไอ้ไอ้โหแฉ่ปูต้องน่ะป่ะเลยไอ้โหไอ้ตัวแกอ่ะพอကျွန်တော် branding mind လည်းကယူဆိုင်ပါတယ်ဒါပေမဲ့ဟို branding ဆိုတာကျွန်တော်ပြောရတယ်ပြောနေလုံနေနှစ်ခုလုံးညီရတာပေါ့နော်ဆိုတော့တစ်ဖက်မှာကြော်ညာသလိုတစ်ဖက်ကလည်းကိုဘလောက်အထိတာဝန်ယူပြီးလုပ်ပေးမလဲဘလောက်အထိအရေးသွေးကိုကိုတတ်နိုင်သလောက်အထိဘလို့ထိန်းထားမလဲပေါ့နော်အဲ့ဒါလည်းတောက်လျှောက်စဉ်းစားရတယ်ဆိုတော့ service buy ရောတင်ကြားရေး buy ရောဘလို့ထားမလဲပေါ့နော်အဲ့ဒါကိုစဉ်းစားရတယ်အဲ့တော့ဟိုကျွန်တော်တို့ရဲ့ policy ကတော့သူများပတ်စံအလကားမယူပါဘူးအများပါစံလကားမပြောအောင်။ចောင်းသားတွေကတည်းကပတ်စံပေါ်တယ်ထင်ပါတယ်။ចောင်းလာအပ်တယ်မတက်တော့။ဆိုပတ်စံတွေကကျန်းနေတယ်ဆိုကျွန်တော်တို့ကဖုန်းဆက်ရမယ်ခေါ်ရမယ်ဟလာပတ်စံပြန်ပေးရမယ်။
ဒါမှမဟုတ်လည်းသူတခြားအတန်းပြောင်းတက်မလားတခုခုပေါ့နော်အဲ့ဒါကိုတော့ကျွန်တော်တို့တောက်လျှောက်ဟိုလုပ်ခဲ့တယ်အလယ်မှာဟိုတချို့လိုက်ဆိုအဲ့လိုပေါ့အင်္ဂန်းကပေးစရာမရှိဘူးပေါ့ဆိုကျွန်တော်တို့ April လတော့မှတ်မိခင်နော်အဲ့တော့အင်္ဂန်းကပေးစရာမရှိဘူးအဲ့ဒီကတော့ဟိုအတန်းတန်းကတော့ဖွင့်စရာရှိတယ် advertising တန်းပေါ့နော်ကြော်ညာတန်းဆိုတော့အဲကြော်ညာကလည်းဘာမှပတ်စံလည်းမရှိဘူးဆိုတော့အဲဒီနာတကုံစင်တာဘုတ်တစ်ခုရတယ်အဲ့မှာဟို van vault ဆိုတာဟိုချိတ်ထားတဲ့ဟာကြီး vanine ဟာကြီးပေါ့အဲ့မှာကိုယ်ပုံကိုတင်ပြီးတော့နှာခမ်းမွေးလေးပါလေးတက်နော်ခေါင်းမှာရှောက်ဆွဲပြီးတော့အဲ့တော့ယူကြောင်ကြောင်နဲ့ခါရဲလှုပ်ပြီးတော့မှအဲ impact is key ဆိုပြီးတော့တင်လိုက်တင်လိုက်တော့ဟိုလူတွေကထင်တာဟို April Fool ကိုတက်ပြီးတော့သူများပုံကိုတက်ပြီးတော့ကမင်းလာပေါ့နော်ဆိုတော့ဟောက်ကြီးဟာရှောက်ဆွဲအမှန်ကွာကိုဆွဲပြီးတင်လိုက်တာဘာလို့ဆိုတော့ attention ရဖို့လိုတယ် attention ကလုံးဝဟိုဟိုမရှိဘူးဆိုရင်ဒါဘယ်သူမှမကြည့်ဘူးမကြည့်လို့ရှင်ကျွန်တော်တို့ကကျောင်းသားလည်းရမှာမဟုတ်ဘူးဆိုတော့ကိုက creative advertising class ဆိုတော့ကိုကကျောင်းပြမှာရမှာဆိုတော့နည်းနည်းကျောင်းပြလိုက်ဆိုတော့အဲ့တန်းလူပြေသွားပြေသွားပြီးတော့အတန်းမိုးတွေပါကြေသွားတယ်ပေါ့နော်အခန်းမိုးတွေပါပေးနိုင်သွားတယ်ဆိုတော့အဲ့လိုမျိုးတွေပေါ့ဆိုတော့အခုအထီကိုလည်းဒီလိုပဲ cash flow ကအများကြီးနေတာဘာလို့ဆိုတော့ကိုကဟိုပို့လုပ်ချင်တယ်ဟိုချဲ့ချင်တယ်ပေါ့ချဲ့တယ်ဆိုတာကလည်းဒီကိုလုပ်ငန်းချဲ့လေလေကျောင်းသားတွေအတွက်လည်းအဲကျောင်းသားကြီးလည်းအများကြီးဟိုပညာရတယ်ပေါ့အဲတော့လုပ်ငန်းချဲ့ရဆိုတာဒါကကျွန်တော်ပြောပြရတယ်ဟိုတချို့ကလည်းဝေဖန်တဲ့လူရှိရပါဘောနော်ဟိုပညာရေးကိုဟလာအာပညာရေးကိုဒါဘာလို့ဒီလောက်ထိစီးပွားဖြစ်နေလုံနေလဲပေါ့ဟိုကျွန်တော်စီးပွားဘယ်လောက်ဖြစ်လဲဆိုတာကျွန်တော် cash flow လာကြည့်ရင်သဘောပေါက်လိမ့်မယ်ဘာမှတိတ်မကြဘူးအဓိကဘာလဲဆိုတော့ဟိုပညာရေးကို seriously လုပ်တာပေါ့နော်ဆိုတော့ကျွန်တော်က quality နဲ့ပြန်ရတယ်price နဲ့ပြန်ရတယ်အဲဆို customer ကပေးတဲ့ပတ်စံနဲ့မတန်ဘူးထင်လာမှာမဟုတ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကအဲ့ဒါကိုအများအားထိန်းနေရအဲ့တော့ကျွန်တော်တို့ဒီနေ့မဟုတ်ကောက်ကလုပ်ရင်ဒီနေ့စီးပွားပြန်မှာပဲအဲ့တော့ကျောင်းသားတွေကအများအားသူတို့ရဲ့ဒီသူတို့ဘက်ကလည်းပြန်ကြည့်လို့ရှင်သူတို့ကလည်းငွေတစ်ခုရင်းပြီးတော့တက်ရတဲ့အတွက်သူတို့ကလည်းစူးစမ်းတယ်ဒီစာကိုပို့ပြအာရုံစိုက်ဒါအလကားရတဲ့ဟာမဟုတ်ဘူးသူတို့ဒီဟာရင်းနှီးမှုတစ်ခုရှိရဲဆိုတဲ့အတွက်တစ်ချိန်မှာသူတို့အတွက်အဲ့ဒါပြန်အကျိုးရှိရဲturning point อ่ะလုံးဝ u turn ဆက်ဆက်တော့မဟုတ်ဘောเนาะဒါပေမဲ့ခုနပြောလို့ပေါ့တခုဖြစ်လို့ရှိရင် decision မှန်အောင်ဘယ်လိုလုပ်မလဲအဲ့ဒါအရေးကြီးอ่ะဗောနော်အဲ့တော့ဟိုဒီကိစ္စကြုံလာပြီဆိုရင်ဒီမှာအကောင်းဆုံးဘယ်လိုဆုံးဖြတ်မလဲဟဲ့လားအဲ့ဒီခါကြာလို့ရှိရင်ကျွန်တော်တို့ကဟိုကိုတယောက်တည်းဖို့ကြည်ရတာမျိုးမဟုတ်ဘောเนาะဆိုတော့ဟိုသူများတွေလည်းအဆင်ပြေအောင်ဘယ်လိုလုပ်မလဲအဲ့ဒါစဉ်းစားွားလို့ရှိရင်တော့အဆင်ပြေမှာထင်တယ်เนาะအဲ့တော့ဟိုအမေရိကပြန်မသွားဖြစ်တာကလည်းတခုဗောနော်နောက်ပြီးတော့ဒီကြားမှာမိဘတွေနိုင်ငံသားသွားလိုက်တာလည်းတခုပေါ့ဗျအရင်တော့ဆိုကျွန်တော်ကဟိုပြောရလို့ရှင်အလုပ်လုပ်လို့ရှင်မိဘတွေနဲ့တခါလေးကြာရင်ဟိုအမြင်မတူရဲ့ခါကြာရင်ကိုကလည်းနည်းနည်းခေါင်းမာဆိုအဲ့ဒါဆိုမလုပ်ရှင်တော့အဲ့တော့ဆိုတာဝန်လည်းအပြည့်ယူစရာမလိုတာဝန်လည်းအပြည့်ယူစရာမလိုကိုတခုဆိုလို့ရှင်သူတို့ပတ်စံဆိုင်လိုက်ဆိုတော့ဒါမဲ့အခုကြာတော့ဟိုသူတို့နိုင်ငံသားသွားတဲ့အချိန်မှာကိုကတာဝန်အပြည့်ယူရတဲ့သဘောဖြစ်လာပဲဆိုတော့ဒီမှာဘာလုပ်လို့ကိုနဲ့ဆိုင်နေဆိုတော့အဲ့ဒီဟာကအရေးကြီးရလို့ထင်တယ်ဆိုတော့အဲ့ဒီတာဝန်ယူတတ်လာတဲ့ပုံစံပေါ့နော်အဲ့ဒါလေးကတော့အဲ့ဒါကတော့အရေးကြီးတယ်ဟောအဲ့ဒီအဲ့ဟာတော့ turning point ပေါ့လေအဲ့လိုပြောလို့ရအောင်ဆိုတော့သင်တန်းကတော့အမျိုးစုံပဲကျွန်တော်တို့ဒီမှာဟို MBA သင်တန်းတွေလည်းရှိတယ် MBA ကတော့ဒီတက္ကသိုလ်နှစ်ခုနဲ့လုပ်တယ်ဆိုတော့ program နှစ်ခုပေါ့နော်နောက်ပြီးတော့ဒီ ICM သင်တန်းတွေဒါကတော့ကျွန်တော်တို့တောက်လျှောက်လုပ်လာတဲ့ဒီ single subject ပေါ့နော်အဲ့ဒီ diploma တွေရှိတယ် ABA ရှိတယ်စသဖြင့်ပေါ့ဆိုတော့ကျွန်တော်တို့ဒီမှာဒီအခမဲ့တင်ပြတဲ့တန်းလေးရှိတယ်။အဲတလာကို9ရက်တင်တယ်။အဲ့ဒါကဒီဘွဲရစားလူငယ်တွေပေါ့။ဘွဲရစားလူငယ်တွေကသူတို့ဘာပေးစရာမလိုဘူး CV ပို့လိုက်အောင်ပဲ။ဆိုတော့ကျွန်တော်တို့ဘာတင်ပြလဲဆိုတော့ customer service, selling skills, နောက် CV ဘလိုရေးမလဲ။နောက်ပြီး business organization ပါလဲ။အဲ့ဒါကြီးကျွန်တော်တို့တင်ပြရရှိတယ်။အဲ့ဒါ essential skills for careers in business ဆိုပြီးတော့နည်းနည်းရှိတယ်။အဲ့ဒါလာတိုင်းအဲ့ဒါအယောက်250လောက်လာတိုင်းကျွန်တော်တို့ free လုပ်ပေးဆိုဦးဆိုရင်တော့10ကျင်းလောက်တော့ရှိပေးတော့ကျွန်တော်တို့ကြော်ညာကြီးတော့သုံးတယ်ဒါပေမဲ့တကယ်တမ်းကြော်ညာအကြောင်းသားအချင်းချင်းပဲကြော်ညာတယ်အကြောင်းသားတွေကသူတို့ငွေချင်းတွေကိုအများအား recommend လုပ်ပေးတယ်ကိုကလည်းအလကားတော့အဲ့ဒါမရနိုင်ဘူးဆိုတော့ကိုဘက်က service ကိုတေချာလုပ်ရတာပေါ့နော်ဟိုဘာဘလို့လုပ်ပေးရမလဲအဆင်မပြေတာကြီးလည်းအများကြီးရှိပါတယ်ကျွန်တော်တို့ဘက်ကလင်းဟင်းတာကြီးအများကြီးရှိခဲ့တယ်အဲ့ဒါကြီးဆိုလို့ရှိရင်ကျွန်တော်တို့ကတတ်နိုင်သမျှတော့ဟိုလိုက်တောင်းမှန်တယ်လိုက်ပြီးတော့ဘလို့အဆင်ပြေအောင်လုပ်ပေးရမလဲပေါ့စဉ်းစားရတော့ပေါ့နော်
ကျွန်တော်တို့ဒီမှာရှင်းတယ်ပညာနံပါတ်1 service နံပါတ်2ပတ်စံနံပါတ်3အဲ့တော့ပတ်စံကမရှိလို့မရဘူးပတ်စံမရှိရင်ကျွန်တော်တို့ရဲ့ stakeholders တွေပေါ့ကျွန်တော်တို့ရဲ့ဆရာဆရာမတွေရှိရဝန်ထမ်းတွေရှိရကျွန်တော်တို့ကျွန်တော်ကိုယ်တိုင်ပေါ့လေအဲ့တော့ motivation မရှိတော့တိုးတက်မှုမရှိတော့ဘဘွားအတွက်တိုးတက်မှုမရှိတော့အဲ့တော့အရေးတော့ကြီးတယ်ဒါပေမဲ့အရေးကြီးဆုံးကအဲ့ဒါမဟုတ်ဘူးအဲ့တော့အရေးကြီးဆုံးကပါလေအရေးကြီးဆုံးကခုနပြောတယ်ပညာပဲအဲ့တော့ learning effective learning အဲ့ဒါကနံပါတ်1ဖြစ်တယ်အဲ့ဒီတော့ကြောင့်မလို့အဲ့ဒါကိုထိခိုက်မဲ့ဟာကျွန်တော်မလုပ်နော်ဆိုတော့အကယ်၍အကြောင်းသားတွေကအကြောင်းမတက်ချင်ရင်ကျွန်တော်ပတ်စံပြန်ပေးလိုက်တယ် learning မလုပ်ချင်ရင်မလာနဲ့ဟုတ်လားဝန်ထမ်းလည်းဒီလိုပဲကျွန်တော်ပြောတယ်ဝန်ထမ်းလည်းဒီမှာလာလုပ်တယ်ဆိုရင်သင်တန်းကိုမုန်းလောက်တက်သင်တန်းပညာရေးပြင်းတယ်ဆိုရင်မလာနဲ့နော်ဆိုတော့အဲ့ဒါနံပါတ်1ပေါ့နံပါတ်2က service ပေါ့ service ကလည်းကျွန်တော်တို့ကဆရာဆရာမတွေကိုလည်း service ပေးရမယ်အကြောင်းသားတွေကိုလည်းပေးရမယ်ဝန်ထမ်းတွေကိုလည်းပေးရမယ်နော်ဝန်ထမ်းတွေဆိုလို့ရှင်လည်းဟုတ်လားစားဖို့တောက်ဖို့အစားအကုန်လုံးလုပ်ပေးတယ်ဆိုတော့ဒါသည်ဒုတိယပေါ့နော်အဲ့တော့ service ဒီလဲပညာကိုမကျော်ဘူးတချို့အတန်းနှစ်မှတ်မှမတက်ဘူး certificate လိုချင်တယ်ကျွန်တော်ဒီမှာ attendance rule က 80% ရှိရှင်းစရာခိုင်လို့မပြည့်ရင် free ပြန်တက်နော်ပြည့်တဲ့နေ့ကို certificate ပေးတယ်မပြည့်ရင်မပေးဟုတ်လားအဲ့တော့တချို့ကလိုချင်တယ်ဆိုရင်ကျွန်တော်အဲ့ဒါလုံးဝမပေးဘူးအဲ့တော့ဘာပဲလုပ်ပေးလို့ရတက်နေကြောင်းထောက်ခံစားအဲ့လိုမျိုးပေးရပေါ့နော်ဆိုတော့အဲ့ဒါတွေကကျွန်တော်က sensitive အဲ့ဒါတွေလုံးဝအထိမခံအဲ့ဒီအတိုင်းပဲကျွန်တော်တို့ rule တိုင်းသွားတယ်အဲ့တော့ပတ်စံအရေးကြီးတယ်မှန်တယ်ဒါပေမဲ့ပတ်စံကိုကျွန်တော်တို့ကနံပါတ်3မှာပဲထားတယ်ကိုပြောင်းလဲလောက်ကင်ခဲ့ပြီမယ်နောက်ဆုံးမှာတော့ကိုနဲ့ kait နေတဲ့အလုပ်ကိုခုအောင်ချစ်ခင်ကရှာဖွေတွေ့ရှိခဲ့ပါတယ်။သူတင်ထားတဲ့ပညာရည်နဲ့ပဲသင်တန်းကျောင်းတစ်ခုကိုစီးပွားရေးအရာရောနာမည်အရာပါအောင်မြင်အောင်လှူဆောင်နိုင်ခဲ့တဲ့ခုအောင်ချစ်ခင်ရဲ့ဘဝအချိုးအကျတွေကိုကျမတို့အခုနားထောင်ခဲ့ရတာပါ။နောက်တစ်ပတ်တွင်မှလည်း Turning Point Season ကိုစောင့်မျှော်ကြည့်ရှုပေးကြပါဦး။ကျမအဖြစ်နဲ့ပါရှင်။အောင်မြင်မှုအလေးရောမြေတမ်းတွားယူUAB, with you on your journey of life.